Hello, how are you everyone? Welcome back to our Business English lesson. အားလုံးပဲမင်္ဂလာပါ။တချို့တို့ Business English lesson ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။တချို့တို့အရှိမ Unit 4ရဲ့ lesson A ပြီးသွားပြီဆိုတော့ we have to go to Unit 4 lesson B. lesson B နဲ့ပတ်သက်ပြီးတော့တချို့တို့ဘာတွေလေ့လာရမလဲဆိုတော့ asking questions မေးခွန်းလေးတွေမေးပုံမေးနည်းပေါ့နော်။ asking question မှာတော့အဓိက WH question တွေ what တို့ how တို့ who တို့ဒါလေးတွေကိုသုံးပြီးတော့မှ question တွေဘယ်လိုလုပ်ကြမလဲဆိုတဲ့ဟာလေးတွေကိုလေ့လာရမှာဖြစ်ပါတယ်။ The second one is talking about everyday activities. တချို့တို့နေ့စဉ်လုပ်ဆောင်နေရတဲ့ activity တွေနဲ့ပတ်သက်ပြီးတော့မှဘယ်လိုဟာမျိုးလေးတွေကိုလေ့လာကြမလဲဘယ်လိုပြောကြမလဲဆိုတဲ့ဟာလေးကိုလေ့လာကြမှာဖြစ်ပါတယ်။ Another one is sequencing action. Sequencing action ဆိုတာကတော့ဥပမာ action တစ်ခုပြီးတစ်ခုဒါပြီးလို့ရှိရင်ဒါလုပ်တယ်အဲ့တော့အရင်ဆုံးလုပ်တဲ့ action ပြီးလို့ရှိရင် second ဒုတိယလုပ်တဲ့ action ပြီးလို့ရှိရင်တတိယအနေနဲ့ဘယ်လိုလုပ်လဲဒါလေးတွေကို step by step တစ်ဆင့်ပြီးတစ်ဆင့်ပြောသွားတဲ့ဟာမျိုးလေးတွေကိုလေ့လာသွားမှာဖြစ်ပါတယ်။ And another one is asking for and offering help plus grammar focus. Asking for and offering help ကတော့အကူအညီတောင်းတဲ့နေရာမှာဘယ်လိုစကားလုံးမျိုးလေးတွေပြောပြီးတော့တောင်းကြမလဲပြီးလို့ရှိရင်ကိုယ့်ဘက်ကနေပြန်ပြီးတော့အကူအညီ offer အကူအညီပြန်ပေးတဲ့အခါမှာဘယ်လိုစကားလုံးလေးတွေကိုဘယ်လိုသုံးပြီးတော့ပြောရမလဲဆိုတာကိုလေ့လာကြမှာဖြစ်ပါတယ်။ And grammar focus အရှိရ lesson တွေအတိုင်းပဲဒီမှာလည်းတစ်ခါလုံးစာရဲ့ grammar လေးကိုခြုံငုံပြီးတော့မှလေ့လာရမှာဖြစ်ပါတယ်။ Okay. So the first အရင်ဆုံးအနေနဲ့ the super employee ဆိုတဲ့အကြောင်းလေး introduce လုပ်ပေးချင်ပါတယ်။သူ့ရဲ့ title ခေါင်းစဉ်လေးကတော့ super employees. So employee ဆိုတဲ့အဓိပ္ပာယ်အကုန်လုံးသိပြီးသားပါ။အလုပ်သမား workers တွေကို employee လို့ခေါ်ပါတယ်။ So super employee ဆိုတော့သူကဘယ်လိုကောင်းမွန်တဲ့ဘယ်လောက်ထိကောင်းတဲ့အလုပ်သမားတွေလဲဆိုတဲ့ဟာကိုကြည့်ကြရအောင်။ The first paragraph အနေနဲ့ question လေးတစ်ခုအရင်ဆုံးမေးချင်ပါတယ်။ How often do you work? ဆိုတော့အလုပ်လုပ်တဲ့သူဆိုလို့ရှိရင်ပေါ့နော်တရက်မှာဘယ်နှစ်နာရီလောက်အလုပ်လုပ်ပါသလဲ9 or 10 hours a day 9နာရီလား10နာရီလား So well imagine these workers they always work 16 hours a day 7 days a week ဒီမှာသူတို့ super employee ဆိုတဲ့အတိုင်းသူတို့ကတော့တရက်မှာ16နာရီအလုပ်လုပ်ပါတယ်7 days a week တစ်ပတ်မှာ9ရက်အလုပ်လုပ်ပါတယ် and they are never late for work ပြီးလို့ရှိရင်သူတို့ဘယ်တော့မှနောက်မကျပါဘူး because they never leave the building ဘာဖြစ်လို့လဲသူတို့ကအဲ့အဆောက်အုံကနေဘယ်တော့မှမသွားဘူးအဲ့မှာပဲအမြဲတမ်းနေတဲ့လူတွေဖြစ်ပါတယ် they rarely take breaks only to recharge the batteries သူတို့ဘယ်အချိန်မှာပဲ break လုပ်လဲဆိုတော့သူတို့ရဲ့ battery တွေကိုအားသွင်းဖို့လိုအပ်တဲ့အချိန်မှာပဲသူတို့ break လုပ်ပါတယ် of course they are not human they are robots အဲ့လောက်ထိ16နာရီတစ်ပတ်မှာ9ရက်အထိအလုပ်လုပ်နိုင်မှာတော့သူတို့တွေကတော့လူသားတွေမဟုတ်ပါဘူးသူတို့ကဘာတွေလဲဆိုတော့ robots စက်ရုပ်တွေပဲဖြစ်ကြပါတယ် So where do these robots work ဒီစက်ရုပ်တွေကဘာမှအလုပ်လုပ်ကြလဲ So Staples the US office product distributor employs them in its warehouse in Chambersburg Pennsylvania သူတို့ကဘာမှအလုပ်လုပ်ကြလဲဆိုတော့ US မှာရှိတဲ့ Staples ဆိုတဲ့ company office ရုံးခန်းတစ်ခုကနေပြီးတော့မှ product distributor employee ဆိုတာကတော့သူတို့ရဲ့ထုတ်ကုန်နဲ့ထုတ်ဝေတဲ့သူကနေပြီးတော့မှသူတို့အလုပ်ခန့်အပ်ထားတာဖြစ်ပါတယ်သူတို့ဘာမှခန့်အပ်ထားလဲဆိုတော့ in its warehouse warehouse ဆိုတာကတော့သူတို့ company တစ်ခုစက်ရုံတစ်ခုကနေထုတ်လုပ်ပြီးသားပစ္စည်းတွေကိုတိုးလောင်ထားတဲ့နေရာပဲဖြစ်ပါတယ်အဲ့ဟာဘာမှရှိလဲဆိုတော့ Chambersburg Pennsylvania ဆိုတဲ့နေရာမှာရှိရပဲဖြစ်ပါတယ်အဲ့မှာသူတို့ကိုအလုပ်ခန့်အပ်ထားတာဖြစ်ပါတယ် 50% of staff are robots who move items around the warehouse သူတို့ robots အလုပ်သမားတွေအကုန်လုံးရှိရဲ့အထက်ကမှ50% robots တွေကတော့ဘာတွေလုပ်ရလဲဆိုတော့ who move items around သူတို့ရှိမှရှိရဲ့warehouse ပစ္စည်းတွေတိုးလောင်ထားတဲ့နေရာမှာရှိတဲ့ပစ္စည်းတွေတနေရာကနေတနေရာရွှေ့ပေးရတဲ့အလုပ်ကိုလုပ်ရပါတယ် Because the new employees are so good Staples wants more in its other 29 warehouses ဒီအလုပ်သမားအသစ်တွေပြောမယ်ဆိုလို့ရှိရင်သူတို့တွေကလည်းအလုပ်ခန့်အပ်ခြင်းခံထားရတဲ့အလုပ်သမားအသစ်တွေပေါ့နော်သူတို့အရန်ကောင်းတဲ့အလုပ်သမားတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့သဘောကျကြတယ်ပြီးလို့ရှိရင်Staples
company office အနေနဲ့သူ့ရဲ့ခွဲတွေပေါ့နော်ပစ္စည်းတူလောင်ထားတဲ့အခွဲ29နေရာမှာသူတို့လိုလူတွေကိုထပ်ပြီးတော့အများကြီးလိုအပ်ပါသေးရဲ့ဆိုတာပဲဖြစ်ပါတယ် Okay ဒါလေးကတော့company တစ်ခု office တစ်ခုမှာစက်ရုပ်တွေဘယ်လိုအသုံးပြုလဲဆိုတဲ့ဟာလေးကို introduce အနေနဲ့ပြောပြသွားတာပဲဖြစ်ပါတယ်ဒီမှာဒီချေသူ့ရဲ့အသုံးအနှုန်းလေးကိုပြောသွားတဲ့အခါမှာ test တွေအကုန်လုံးကတော့ simple present နဲ့သုံးရတယ်ပေါ့နော်ဒီနေရာမှာ simple present အရှိမနည်းနည်းတော့လေ့လာပြီးပါပြီဒီနေရာမှာဗာလေးတွေသူသုံးသွားလဲဆိုတော့ always never rarely ဆိုတဲ့ဟာလေးကိုဒီချေအပြာရောင်လေးနဲ့ရေးထားပါတယ်အဲ့တော့ example they always work 16 hours a day နောက်တစ်ကြောင်းကတော့ they never leave the building another one they rarely take breaks only ဒီမှာပါတဲ့စကားလုံးလေးသုံးခုကတော့ always never rarely always never rarely ဒီသုံးခုလေးကိုပြန်ပြီးတော့မှဒီချက်အောက်က exercise လေးမှာပြန်ဖြည့်ပေးစီချင်ပါတယ်အဲ့တော့စကားလုံးသုံးခုကဘာလဲဆိုတော့ always never rarelyအဲ့တော့ဒီမှာ what you have to do is you have to complete this with the adverbs in bold from paragraph ဒီချက်အစတော့ပြောရတဲ့စကားလုံး always never rarely ကိုဒီနေရာလေးမှာပြန်ထည့်ပေးစီချင်ပါတယ်အဲ့တော့number 1အနေနဲ့ကတော့ always ထည့်ရမှာပဲဖြစ်ပါတယ် always ပြီးလို့ရှိရင် usually number 3 often number 4 sometimes number 5 rarely number 6ကတော့ never အဲ့တော့ always usually often sometimes rarely never ဒီစကားလုံးလေးတွေကဒါလေးတွေကိုသုံးပြီးတော့မှ teacher တို့နေ့စဉ်လှုပ်ဆောင်နေတဲ့ဟာလေးတွေကိုပြောတဲ့နေရာမှာပြန်ပြီးတော့မှအသုံးပြုလို့ရပါတယ်အဲ့တော့အသေးစိတ်အနေနဲ့ဘယ်နေရာမှာဘယ်လိုလေးတွေသုံးကြမလဲပေါ့ always ကတော့အမြဲတမ်းကိုလုံးလေးလှုပ်ထားရှိတယ် usually ကကြတော့ဥပမာတစ်ပတ်မှာ9ရက်အလုပ်သွားတယ်ပေါ့အဲဆိုလို့ရှိရင်တော့ I work every day ဒါမှမဟုတ်လဲ I always work အလုပ်သွားတဲ့ activity ဒါမှမဟုတ်လို့ရှိရင်လဲဥပမာ I go swimming ဆိုလို့ရှိရင် I always go swimming ဆိုတာကတော့တစ်ပတ်မှာ9ရက်ပေါ့နော်အမှတစ်ပတ်မှာ9ရက်6ရက်လောက်ဆိုလို့ရှိရင်တော့ I usually go swimming တစ်ပတ်မှာ3-4ရက်လောက်သွားဖြစ်တယ်ဆိုရင်တော့ I often go swimming sometimes တစ်ခါတရံပဲသွားဖြစ်တယ်ဆိုတစ်ပတ်မှာ3ရက်လောက်ပေါ့နော်အနည်းဆုံးအဲ့တော့ I sometimes go swimming rarely ကတော့မလုပ်တတ်လောက်ပဲအဲ့တော့တစ်ပတ်မှာ1ရက်ဒါမှမဟုတ်လဲ2ရက်အဲ့လောက်သွားဖြစ်တယ်ဆိုရင်တော့ I rarely go swimming never တော့တစ်ခါမှမလုပ်ဘူးအဲ့တော့ I never go swimming ဆိုပြီးတော့ဒီစကားလုံးလေးတွေသုံးပြီးနေ့စဉ် activity daily activities ကိုလုပ်တဲ့အလုပ်နဲ့ပတ်သက်ပြီးတော့လည်းသုံးလို့ရပါတယ်let's see some here အစတော့ဒီချက်အရှိရပြောသွားတာလေးတွေဘာလို့ခေါ်မလဲဆိုတော့ adverbs of frequency လို့ခေါ်ပါတယ်အစတော့ပြောခဲ့တဲ့အတိုင်း adverbs of frequency ကိုဘယ်နေရာမှာသုံးမလဲပေါ့နော်which all verbs except be the adverb goes before the verb ဘယ်စာကြောင်းတစ်ကြောင်းမှာဆိုလို့ရှိရင်သူက verb to be ကလွဲလို့တခြား verb တွေအကုန်လုံးဆိုလို့ရှိရင်ဘယ်နေရာကနေလိုက်မလဲဆိုတော့ before the verb main verb မလာခင်မှာလိုက်ပါတယ်example အနေနဲ့ they always work 16 hours a day ဒီနေရာမှာ adverb always လေးကိုသုံးရတယ်ပေါ့နော်စာကြောင်းရဲ့ဘယ်နေရာကနေလိုက်မလဲဆိုတော့ verb ကရှေ့ before the verb မလာခင်ပေါ့နော်ဒီနေရာမှာ main verb ကတော့ work အဲ့တော့ work ရဲ့အရှိကနေပြီးတော့ they always work 16 hours a day ဆိုပြီးတော့သုံးလို့ရပါတယ်another example rarely they rarely take breaks take ဒီနေရာမှာ main verb ကအရှိကနေပြီးတော့ rarely ကိုထည့်သုံးသွားပါတယ်they rarely take breaks okay with be အဆောတော့ verb to be နဲ့ဆိုလို့ရှိရင်ရောဒီ adverb တွေကိုဘယ်နေရာမှာထည့်ပြီးသုံးပေးရမလဲthe adverb goes after the verb be ဒီကလို့ verb to be ဆိုရင်တော့သူက verb to be ရဲ့အနောက်မှာထည့်ပြီးတော့သုံးပေးရပါမယ်example အနေနဲ့ they are never late ဒီနေရာမှာ verb to be am is are တွေက are ရဲ့အနောက်မှာ never ကိုထည့်ပြီးတော့သုံးပေးထားပါတယ်အဲ့တော့ they are never late okay တချို့တို့အဓိကစီးမြင်နှစ်ခုပေါ့နော်ပထမတစ်ခုကတော့ the first one adverb goes before the verb တခြား verb တွေ verb to be ကလွဲလို့တခြား verb တွေဆို main verb မလာခင်အရှိကနေလိုက်ပါတယ် verb to be ဆိုလို့ရှိရင်တော့ verb to be ရဲ့နောက်မှာလိုက်ပါတယ်ဒါကတော့အကုန်လုံးadverb တွေသုံးလို့ရတဲ့နေရာပေါ့နော် adverbs of frequency အောက်မှာ twin ချက်အနေနဲ့ဗာလေးသတိထားရမလဲဆိုတော့the adverb sometimes
အစားတော့တချေတို့ပြောရတဲ့ adverb တွေအကုန်လုံး always usually often sometimes rarely never အဲ့ထဲမှာ sometimes ဆိုလို့ရှိရင်เนาะ it goes before or after the verb သူကြိုက်တဲ့နေရာမှာသုံးလို့ရပါတယ် for example they sometimes work 16 hours a day ဒါမှမဟုတ်ရင်လည်း they work sometimes ကြိုက်တယ်လို့သုံးလို့ရပါတယ်ဒါမှမဟုတ် sometimes ဆိုတဲ့ verb ကိုတစ်ခါတလေမှာစာကြောင်းရဲ့အစဒါမှမဟုတ်လည်းစာကြောင်းရဲ့နောက်ဆုံးမှာသုံးလို့ရပါတယ်they sometimes take the breaks ဒါမှမဟုတ်လည်း sometimes they take breaks they take breaks sometimes ဆိုပြီးတော့လည်းသုံးလို့ရပါတယ်ဒါကတော့ကျွင်းချက်အနေနဲ့ sometimes ကိုတော့ကြိုက်တယ်လို့သုံးလို့ရပါတယ် okay အဲ့တော့ let's go to another one example အနေနဲ့ they sometimes walk လို့လည်းသုံးလို့ရပါတယ် they walk sometimes okay so ဒီတစ်ခါမှာတော့ဘာလုပ်ကြမလဲဆိုတော့ you have to make true sentences about you ကိုယ့်အကြောင်းကိုပြန်စဉ်းစားပြီးတော့မှကိုယ့်နဲ့ပတ်သက်တဲ့စာကြောင်းလေးတွေကိုပြန်လုပ်ပေးရမှာပါအဲ့တော့ use an adverb of frequency အောက်မှာပေးထားတဲ့ adverb of frequency လေးတွေကိုပြန်သုံးလို့ရပါတယ်example အနေနဲ့ often ဆိုလို့ရှိရင် I often work 10 hours a day ဒီနေရာမှာတော့တကယ်လို့ကိုကအများအားတစ်ပတ်မှာ9ရက်လောက်လုပ်တယ်ဆိုလို့ရှိရင်တော့ often နေရာမှာဘာသုံးပေးရမလဲဆိုတော့ I usually work 10 hours a day ဆိုပြီးပြန်သုံးပေးရမှာပါတကယ်လို့9ရက်လုံးလုပ်တယ်ဆိုရင်တော့ I always work 10 hours a day ဆိုပြီးတော့ကိုယ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပေါ့နော်ဒီမှာ number 1က I work 10 hours a day ကိုယ့်အကြောင်းကိုပြန်စဉ်းစားမယ်အများနဲ့လုပ်တာလားတစ်ခါတလေလားအဲ့တော့သိလျော်တယ်အရှိက adverb of frequency လေးတွေ always usually sometimes rarely never ဆိုတဲ့ဟာလေးတွေပြန်သုံးပေးရမှာပါnumber 2အနေနဲ့ကတော့ I'm late for work အလုပ်နောက်ကျတယ်တစ်ခါလေနောက်ကျတာလားအများနဲ့နောက်ကျတာလားဒါမှမဟုတ်ရင်တစ်ခါမှနောက်မကျဘူးလားကိုပြန်စဉ်းစားပြီးတော့ရေးပေးပါမယ် number 3အနေနဲ့ကတော့ I take breaks အလုပ်လုပ်ရင်းနဲ့တစ်ခါတလေ break ယူလားဒါမှမဟုတ်လည်းတစ်ခါမှ break မယူဘူးလားအများနဲ့လို့ break ယူလား number 4 I work 5 days a week တစ်ပတ်မှာ9ရက် I always လား I often လား I usually လားကိုအကြောင်းလေးကိုစဉ်းစားပြီးတော့ရေးပေးပါမယ် number 5အနေနဲ့ကတော့ I'm sick and take a day off ဖျားတယ်ပေါ့နော်ဖျားရတဲ့အတွက်ကြောင့်မလို့အလုပ်ကနေပြီးတော့ခွင့်ယူရတယ်အဲ့တော့တစ်ခါတလေလားအနည်းတမ်းလားကိုအကြောင်းလေးကိုစဉ်းစားပြီးတော့ဒီစာကြောင်းလေးတွေကိုပြန်ပြီးဖြည့်ပေးစီချင်ပါတယ်for this assignment I would like you to turn in with the lesson assignment unit assignment ဒီ exercise လေးကိုလည်း unit assignment တွေထပ်တဲ့အခါကျရင် teacher ကိုပြန်ပြီးတော့ထပ်ပေးစီချင်ပါတယ် okay so let's go to another oneနောက်တစ်ခုအနေနဲ့ကတော့ you have to match questions 1 to 7 to answers A to G question လေးတွေနဲ့အဖြေလေးတွေနဲ့ကို match လုပ်ပေးရမှာဖြစ်ပါတယ်တချို့တို့ဒီမှာ question အကုန်လုံးပေါင်း7 questions and 7 answers မေးခွန်း9ခုနဲ့အဖြေ9ခုကို match လုပ်ပေးရမှာပါဒီမှာ number 1ဆိုလို့ရှိရင် who do the robots work for အဲ့တော့အဖြေက A လား B လား C လား D လား E လား so you have to match ဒီဟာလုပ်ဖို့အတွက် teacher အချိန်နည်းနည်းပေးပါမယ် so I will give you some times to match after that we will check the answer together ပြီးလို့ရှိရင်တော့ teacher နဲ့အဖြေအတူတူပြန်တိုက်ပါမယ် okay so you can start now okay so let's check the answer together ဒီချက်နဲ့အတူတူအဖြေလေးကိုပြန်တိုက်ကြည့်ကြရအောင် the first question is who do the robots work for who do the robots work for ဆိုတာတော့ robots အစတော့ပြောခဲ့တဲ့စက်ရုပ်တွေအကြောင်းပေါ့နော်အဲ့စက်ရုပ်တွေကဘယ်သူအတွက်အလုပ်လုပ်ပေးရလဲအဲ့တော့ဒီညမှာ the correct answer ကတော့ number G ဖြစ်ပါတယ်အဲ့တော့ for stables stable ဆိုတာကတော့ company ပေါ့နော်အဲ့ company အတွက်အဲ့ဒီလူတွေအတွက်ကိုသူတို့ကအလုပ်လုပ်ပေးတာဖြစ်ပါတယ် number 2 question is what does stables deliver stables company အနေနဲ့ဘာတွေကို deliver ဘာတွေကို
ပို့ပေးလဲပေါ့နော်ဘလို့ပစ္စည်းမျိုးတွေကိုပို့ပေးလဲnumber 2ရဲ့အဖြေကတော့ number A ဖြစ်ပါတယ်office products အဲ့တော့ဘာတွေဘလို့ပစ္စည်းမျိုးတွေလဲဆိုတော့ဒီနေရာမှာ question ကတော့ what နဲ့သုံးရပါတယ်ဘလို့ပစ္စည်းမျိုးတွေကို delivery လုပ်ပေးလဲဆိုတော့ office products ဆိုတော့ရုံးသုံးပစ္စည်းတွေပေါ့နော်ရုံးသုံးပစ္စည်းတွေကိုပို့ပေးပါတယ် number 3ကတော့ where do the robots work robots တွေသူတို့စက်ရုပ်တွေအနေနဲ့ဘလို့နေရာမှာအလုပ်လုပ်လဲ where အဲ့တော့အဖြေမှန်ကတော့ number 3ရဲ့အဖြေမှန် F ဖြစ်ပါတယ် in the warehouse ဆိုတာကတော့သူတို့ရဲ့ထုတ်လုပ်ပြီးသားကုန်ပစ္စည်းတွေတူလောင်တဲ့နေရာမှာအလုပ်လုပ်ပေးတာဖြစ်ပါတယ် number 4 question က how often do they take a day off သူတို့ကမကြာခဏလားတစ်ပတ်မှာတစ်ရက်လားတစ်ပတ်မှာနှစ်ရက်လားပေါ့နော်ခွင့်နေပါယူလားအလုပ်ကနေပြီးတော့number 4ရဲ့ answer ကတော့ number E never ဆိုသူတို့တစ်ခါမှမယူပါဘူးတစ်ခါမှလည်းသူတို့ကအနားမယူပါဘူး they never take a rest number 5 question when do they stop work သူတို့ဘယ်အချိန်မှာအလုပ်လုပ်တာခဏနားလဲဘယ်အချိန်မှာအလုပ်လုပ်တာရက်လဲnumber 5ကအဖြေကတော့ after 16 hours တစ်ရက်မှာ24နာရီရှိရဲသူတို့တစ်ရက်မှာ16နာရီလုပ်ရတဲ့အတွက်ကြောင့်မလို့16နာရီပြီးလို့ရှိရင်တော့သူတို့ခဏနားရတယ်ပေါ့နော်အလုပ်လုပ်တာအဲ့တော့ when နဲ့မေးရပါတယ်အချိန် number 6 why do they stop work သူတို့ဘာဖြစ်လို့အလုပ်လုပ်တာနားရလဲ why ဘာဖြစ်လို့လဲ reason အကြောင်းပြချက်ကိုမေးတာအဲ့ number 6ကအဖြေကတော့ number C ဖြစ်ပါတယ် to recharge their batteries စက်ရုပ်ဆိုတဲ့အတိုင်းသူတို့ battery တွေကို recharge ပြန်လုပ်ပေးဖို့လိုအပ်ပါတယ်အဲ့ဒီ recharge လုပ်ဖို့အချိန်အတွက်သူတို့အနားယူရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အနားယူရပါတယ်the last question number 7နောက်ဆုံး question ကတော့ how does Staples use the robots Staples office company အနေနဲ့ robots တွေကိုသူတို့ဘယ်နေရာမှာဘယ်လိုတွေအသုံးပြုနေလဲဘယ်လိုလုပ်ငန်းတွေမှာအသုံးပြုနေလဲnumber 7ရဲ့အဖြေကတော့ to move items ပစ္စည်းတွေရွှေ့ရနေရာမှာသူတို့ကိုပစ္စည်းတွေရွှေ့ဖို့အတွက်အသုံးပြုပါတယ်အဲ့တော့ဒီချေတို့ဒီနေရာမှာ question လေးဘယ်နှခုရှိလဲဆိုတော့ခုနှစ်ခုက the first question ကတော့ who နဲ့မေးသွားပါတယ် second question what the third question where the fourth question how fifth question when sixth question why နောက်ဆုံး question ကတော့ how နဲ့မေးသွားပါတယ်အဲ့တော့ဒါလေးတွေကတော့ question မေးပုံမေးနည်းလေးတွေနဲ့ပတ်သက်ပြီးတော့မှအချက်လက်အချို့ပဲဖြစ်ပါတယ်အဲ့တော့ဒီချေတို့အဲ့ question ခုနှစ်ခုနဲ့ပတ်သက်ပြီးတော့မှအသေးစိတ်ပေါ့နော်ဘယ် question ကိုတော့ဘယ်နေရာမှာဘယ်လိုသုံးရမလဲဆိုတော့ရှင်းလင်းချက်ကလေးကိုနည်းနည်းသွားကြည့်ရအောင် okay so what do the question was in bold refer to ဒီချေအောက်မှာပြထားတဲ့ question လေးတွေအနေနဲ့ဘယ်နေရာမှာသုံးမလဲ number 1 how how ကိုတော့ HOW how ဆိုတဲ့ question လေးကိုတော့ဘာတွေမေးချင်တဲ့နေရာမှာသုံးလို့ရလဲဆိုတော့ the way ဆိုတာနီးလန်းနေပေါ့နော်ဟိုမှာဘယ်လိုနီးနဲ့လုပ်လဲဒါမှမဟုတ်လို့ရှင်လဲဘယ်လိုကြောင်းသွားလဲအဲ့လိုနီးလန်းနေမေးတဲ့နေရာမှာလဲသုံးလို့ရပါတယ် or method နီးစနစ်တွေဘယ်နေရာမှာသုံးလဲဘယ်နေရာမှာအသုံးပြုလဲဘယ်လိုအသုံးပြုလဲအဲ့တော့ဒါလေးတို့မေးချင်တဲ့နေရာမှာ how နဲ့မေးလို့ရပါတယ် number 2 what general information ဘာလဲသိချင်တဲ့နေရာမှာ general information တော်တော်များများသိချင်တဲ့အချိန်မှာတော့ WHAT what ဆိုတဲ့ question ကိုမေးပါတယ်နောက်တစ်ခုကတော့ when ကတော့သိရဲ့အတိုင်းဒီနေရာမှာတော့ဒီချက် when နဲ့ပဲထည့်ထားပေးပါတယ်အချိန်ပေါ့နော်အချိန်ကဘယ်အချိန်မှာလဲဘယ်တော့လဲဘယ်ခါလဲဒါတွေမေးချင်တဲ့အခါမှာ when နဲ့မေးပါတယ်အချိန်မေးချင်တဲ့အခါနောက်တစ်ခုနဲ့မေးလို့ရပါသေးတယ် what time so what time ဆိုတာကတော့အချိန်အတိအကျပေါ့နော်နိုင်ဘောကအချိန်တွေကိုဖြေတဲ့အခါမှာလဲမေးချင်တဲ့အခါမှာလဲ what time နဲ့သုံးလို့ရပါတယ် number 4အနေနဲ့ who ဘသူလဲဘသူတွေအတွက်လဲဘသူကလဲဆိုတော့ဒါတွေမေးတဲ့နေရာမှာ who နဲ့မေးပါတယ်လူတွေပြုလုပ်တဲ့သူတွေကိုသိချင်တဲ့အချိန်မှာ number 5 where places နေရာတွေပေါ့နော်နေရာတွေနဲ့ပတ်သက်ပြီးသိချင်တယ်ဆိုလို့ရှိရင်တော့ where ဆိုတဲ့ question လေးနဲ့မေးပါတယ် number 6 why reasons so why ဆိုလို့ရှိရင်တော့အဓိကပြန်ဖြေရင်တော့ဘာနဲ့ပြန်ဖြေပေးရမှာလဲ because ဒါမှမဟုတ်ရင်လဲ for ဒါမှမဟုတ်ရင်လဲ toဒီလိုစကားလုံးလေးတွေပြန်သုံးပြီးတော့ဖြည့်ပေးလို့ရပါတယ်အဲ့တော့ why ဆိုတာအဓိကအကြောင်းပြချက်ကိုသိချင်တဲ့နေရာမှာမေးပါတယ်နောက်ဆုံးတစ်ခုကတော့ how often frequency ဆိုတာတော့ကြိမ်နှုန်းပေါ့နော်အဲ့တော့ how often ဆိုတာတစ်ပတ်မှာဘယ်နှကြိမ်လဲတစ်လမှာဘယ်နှကြိမ်လဲတစ်နှစ်မှာဘယ်နှကြိမ်လဲဒီလိုအကြိမ်နှုန်းလေးတွေသိချင်တဲ့နေရာမှာ how often ကိုသုံးပြီးတော့မေးလို့ရပါတယ်အဲ့တော့ဒါလေးကတော့
WH question လို့လည်းခေါ်ပါတယ်အဲ့တော့အကုန်လုံးက question 9ခု how what when who where why how often ဆိုတော့ဒီဟာလေးတွေကိုသုံးပြီးတော့ဘယ်နေရာမှာဘယ်လိုသုံးရမလဲဆိုတာလေးကိုတည်တည်ချာချာပြန်ပြီးတော့လေ့လာထားစေချင်ပါတယ်ဒီနေ့ lesson လေးကတော့ဒီလောက်ပါပဲရှေ့မှာlesson 4B ကိုဒီချေတို့ part 1နဲ့ part 2နဲ့တော့ရှိသွားမယ်ပေါ့နော်။ဘာလို့ဆိုတော့ lesson ကနည်းနည်းရှည်သွားလို့ပေါ့နော်။ပြောရမယ့်အကြောင်းအရာတွေများသွားတဲ့အတွက်ကြောင့်မလို့ lesson 4B part 1မှာဒီချေတို့ဘာအကြောင်းလေးတွေပြောခဲ့ကြလဲဆိုတော့အဓိကတော့ asking questions ပေါ့နော်။အစတော့ WH question လေးတွေ how တို့ who တို့ what တို့ how often တို့ဒါလေးတွေသုံးပြီးတော့မှဘယ်လိုအချက်လက်လေးတွေကိုမေးလို့ရလဲ question လေးတွေဘယ်လိုပြန်လုပ်မလဲဆိုတဲ့ဟာလေးကိုပြောသွားခဲ့တာပဲဖြစ်ပါတယ်ပြီးလို့ရှိရင် robots လေးအကြောင်းနဲ့မိတ်ဆက်သွားပေးခဲ့ရပါတော့အဲ WH question လေးတွေကိုလည်းကောင်းကောင်းမွန်မွန်ပြန်ပြီးတော့မှလေ့လာထားစေချင်ပါတယ် okay so thank you everyone